မင်္ဂလာပါရှင်အဆုံရှိ YouTube Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါပြောပြပေးမှာကတော့ COVID နဲ့တုတ်ကွေးတစ်ချိန်နဲ့ကူးစက်နိုင်လားဆိုတာကိုပါဒီဆောင်မကိုနားထောင်ရင်းဗီဒီယိုရဲ့ညာဘက်အောင်နားမှာရှိတဲ့ Subscribe ဆိုတာကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်ရာသီဥတုအေးလာချိန်တုတ်ကွေးဗိုင်းရပ်စ်ကဥမော့လာချိန်မှာ COVID နဲ့ပေါင်းဆက်ပြီးတစ်ချိန်ထဲမှာခန္ဓာကိုယ်ကိုဝင်ရောက်ကူးစက်လာမှာကိုလည်းသတိထားဖို့လိုလာပါပြီ။တုတ်ကွေးနဲ့ကိုဗစ်ကတစ်ချိန်ထဲမှာခန္ဓာကိုယ်ရဲ့ကိုဝင်ရောက်ကူးစက်နိုင်လား။ခံစားရနိုင်တဲ့လက္ခဏာတွေကပြင်းထန်လားဆိုတာတွေကိုစောင်းမားထဲမှာနားထောင်နိုင်ပါတယ်။ကိုဗစ်နဲ့တုတ်ကွေးကတစ်ချိန်ထဲမှာခန္ဓာကိုယ်ရဲ့ကိုဝင်ရောက်ကူးစက်နိုင်ပါတယ်။အကြောင်းကတော့ဗိုင်းရပ်စ်တွေကနေဖြစ်စေတာအသက်ရှူလမ်းကြောင်းတွေကိုအဓိကဝင်ရောက်ကူးစက်တာလိုမျိုးအခြေအနေတွေချင်းတူနေတာကြောင့်ဒီဗိုင်းရပ်စ်နှစ်ခုစလုံးကတစ်ချိန်ထဲမှာဝင်ရောက်ကူးစက်နိုင်ပါတယ်။ဖလူရိုနာဆိုတာကတုတ်ကွေးကိုအင်္ဂလိပ်လိုခေါ်တဲ့ဖလူနဲ့ကိုဗစ်ကိုဖြစ်စေတဲ့ဗိုင်းရပ်စ်ကိုရိုနာတို့ကိုပေါင်းစပ်ပြီးခေါ်ထားတာပါ။အမည်နာမတွေကိုပေါင်းစည်းခေါ်ရတာကတုတ်ကွေးဗိုင်းရပ်စ်နဲ့ကိုရိုနာဗိုင်းရပ်စ်တစ်ပြိုင်တည်းကူးစက်ခံရတယ်ဆိုတဲ့အခြေအနေကိုဖော်ပြချင်တာပါ။ဖလူရိုနာကပြင်းထန်လားဒီဗိုင်းရပ်စ်နှမျိုးစလုံးကအသက်တည်ဆုံးသည့်အထိပြင်းထန်တဲ့ဗိုင်းရပ်စ်တွေဖြစ်တာကြောင့်တည်ဆုံးတဲ့အထိပြင်းထန်နိုင်မလားဆိုတာကိုကြွမ်းကျင်သူတွေကစိုးရိမ်နေကြပါဗျ။ဒီပေါင်းစပ်မှုကတော်တော်လေးစိုးဝနိုင်တယ်လို့ခန့်မှန်းကြပေမဲ့အခုချိန်ထိတော့ဘလောက်ထိပြင်းထန်လဲဆိုတာကိုအတိအကျမပြောနိုင်ကြသေးပါဘူး။ဖလူရိုနာကမြန်မာနိုင်ငံမှာတော့ဖြစ်ပွားတာမတွေ့ရသေးပေမဲ့အစ္စရေးနိုင်ငံကကာကွယ်ဆေးထိုးမထားတဲ့ကိုယ်ဝန်ဆောင်အမျိုးသမီးတဦးမှာတော့ဖြစ်ခဲ့ပါဗျ။ဘရာဇီးမှာလည်းဖြစ်ပွားမှုတွေရှိနေပါတယ်ဒီအမျိုးသမီးကပထမဆုံးသောဖလူရိုနာကူးစက်ခံရသူဖြစ်ပြီးကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့အခါတက်တာအောင်ကုသပေးတဲ့ဆေးဝါးတွေတုတ်ကွေးကုသတဲ့ဆေးဝါးတွေနဲ့ပေါင်းဆက်ကုသမှုပေးခဲ့ပါတယ်တုတ်ကွေးရောကိုဗင်ရောပါကူးစက်မှုပုံစံကယောဂဘေးရှိသူရဲ့နှာခြေချောင်းဆိုးရာကနေထွက်ကျလာတဲ့အမှုန်တွေကိုကိုင်တယ်ထိတွေ့မိပြီးမျက်လုံးပါးစပ်နှာခေါင်းတွေကိုထိတွေ့မိတာကနေတဆင့်ကူးစက်တာပါဒီဗိုင်းရပ်စ်နှမျိုးလုံးတစ်ပြိုင်တည်းကူးစက်ခံရတဲ့အခြေအနေဖလူရိုနာရဲ့ကူးစက်ပုံအတူတူပါပဲဖလူရိုနာကယောဂလက္ခဏာထူးထူးခြားခြားမရှိပါဘူးတကယ်လို့ကူးစက်ခံရသူကကိုဗစ်ကိုအရင်ကူးစက်ခံရတာဆိုရင်အဖျားတက်မယ်ချမ်းတုံမယ်ချောင်းဆိုးမယ်အသက်ရှူရခက်မယ်အသက်ရှူရတာပြက်တောင်းပြက်တောင်းဖြစ်မယ်ခြေကုံလက်ပန်းကျမယ်ကျသားတွေနာကျင်မယ်ခြေလက်တွေကိုက်ခဲမယ်ခေါင်းကိုက်အနံ့ပြောင်မယ်အရသာပြက်မယ်လေကြောင်းနာမယ်နှာခေါင်းပိတ်မယ်နှာစီးမယ်အော့အံမယ်မအီမသာဖြစ်မယ်ဝမ်းပြဲဝမ်းလျှောစတဲ့လက္ခဏာတွေကိုခံစားရနိုင်ပါတယ်ဒီလက္ခဏာတွေကကိုဗစ်မျိုးစိတ်တွေထဲမှာမှ Omicron မျိုးစိတ်ကူးစက်ခံရသူတွေမှာတွေ့ရများပါတယ်တကယ်လို့တုတ်ကွေးကိုအရင်ကူးစက်ခံရတာဆိုရင်အဖျားတက်မယ်ဖျားကျင်ကျင်ဖြစ်မယ်ချောင်းဆိုးမယ်လေချောင်းနာမယ်နှာစီးမယ်နှာခေါင်းပိတ်မယ်ကြွက်သားနာမယ်ကိုယ်လက်ကိုက်ခဲမယ်ခေါင်းကိုက်မယ်ခြေကုံလက်ပန်းကျမယ်အော့အံမယ်ဝမ်းသွားမယ်စတဲ့လက္ခဏာတွေခံစားရနိုင်ပါတယ်တုတ်ကွေးနဲ့ကိုဗစ်ဗိုင်းရပ်စ်တစ်ပြိုင်တည်းကူးစက်ခံရတဲ့အခြေအနေဖလူရိုနာကကလေးငယ်တွေ၊ကိုယ်ဝန်ဆောင်တွေ၊တက်ကြီးရွယ်ဦးတွေ၊ယောဂအခန်းရှိသူတွေမှာကူးစက်ခံရနိုင်ခြေပိုများပါတယ်။ဘလူကာကွယ်မလဲ။အပြင်ထွက်တဲ့အခါတိုင်းပါးစပ်နဲ့နှာခေါင်းစည်းတက်ပါ။အလုံးပိတ်နေရာတွေကိုသွားမယ်။လူထူတက်မယ်ဆိုရင်လည်းပါးစပ်နဲ့နှာခေါင်းစည်းတက်စင်ပါ။ဖျားနာနေတဲ့သူတွေနဲ့ဓာတ်ရိုက်ထိတွေ့တာမျိုးမလုပ်ပါနဲ့။တယောက်နဲ့တယောက်၆ပေအကွာမှာနေပါ။လူထူတက်တဲ့နေရာတွေကိုရှောင်ပါလေဝင်လေတဲ့မကောင်းတဲ့နေရာတွေကိုရှောင်ပါအပြင်ကပြန်လာတိုင်းတခုခုကိုကြိုက်တွေထိတွေ့ပြီးတိုင်းလက်စီပါနှာစီချောင်းဆိုးတိုင်းပါးစပ်နဲ့နှာခေါင်းကိုအုပ်ထားပါနေ့စဉ်အသုံးပြုနေတဲ့ပစ္စည်းတွေကိုပိုးသက်သက်စင်ပါတုတ်ကွေးကာကွယ်ဆေးထိုးပါကိုဗစ်ကာကွယ်ဆေးထိုးပါအကျဉ်းရည်ပြည့်အောင်ထိုးပါလိုအပ်ရင်ထပ်ဆောင်ကာကွယ်ဆေးထိုးပါကိုကန်းအားကောင်းအောင်နေပါဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်